မင်္ဂလာပါရှင့်ကိုရီးယားဘလော့မှပြန်လည်ကြိုဆိုလိုက်ပါတယ်။ကိုရီးယားဘလော့ပရိသတ်တို့အတွက်ဒီကနေ့မှတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာတစ်ခုကတော့ဝင်းဆင်းမေယာစာခေါ်ဘိုးရစာရဲ့အကြောင်းကိုဗဟုသုတရပွဲတင်ဆက်ပေးသွားခြင်းတာဖြစ်ပါတယ်။ဟုတ်ကဲ့ထုံးစံတိုင်းမှာပဲပရိသတ်ကြီးရေအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ကိုရီးယားဘလော့ channel ကို subscribe လုပ်ပေးထားကြပါအောင်လို့ပြောချင်ပါတယ်။ပြီးတော့လည်းဗီဒီယိုအသစ်တင်တိုင်းသိရဖို့အတွက်လည်း subscribe ပေးရခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်နော်။ကဲအဲ့တော့ပရိသတ်ကြီးရေအခုဒီချိန်လေးကစပြီးတော့ဝင်းဆင်းမင်းရစာခေါ်ဘိုးရစာရဲ့အကြောင်းကိုစတင်ပြီးတင်ဆက်ပေးသွားပါမယ်။ဘိုးရစာဟာဆိုရင်တော့အင်းဝခစ်မှာအလွန်ထင်ရှားတဲ့ပညာရှိအမတ်ကြီးတဦးဖြစ်ပါတယ်ပရိသတ်ကြီး။မင်းပေးတဲ့ရစာဆိုတဲ့အမည်တွင်နဲ့ဝရဝုဒ္ဓကိုထောက်ပြီးတော့အဘိုးထက်ဆင့်ခေါ်ပြီးတော့မင်းနဲ့တကွမူးမတ်ပြည်သူတို့ကအဘိုးရစာဆိုပြီးတော့ခေါ်ဝေါ်ခဲ့ကြရတာကနေပြီးတော့ဘိုးရစာလို့တွင်ခဲ့ခြင်းဖြစ်ပါတယ်။မင်းရစာဆိုပြီးတော့လည်းခေါ်ဝေါ်ခဲ့ကြပါတယ်။ဒါအပြင်မူလနေရက်ကိုအစွဲပြုပြီးတော့လဲဝန်ဆင်းမင်းရစာဆိုပြီးတော့ခေါ်ဝေါ်ခဲ့ကြပါသေးတယ်။ဘိုးရစာဟာထွန်တုံးကနေထိတ်ဆုံးကိုရောက်အောင်ကြိုးပမ်းခဲ့သူဖြစ်ပါတယ်။ဘိုးရစာရဲ့မိဘရိနာမည်နဲ့မွေးဖွားတက္ကရစ်တွေကိုတော့အတိအကျမတွေ့ရပါဘူး။တုတ်တော်ဒိတမဟာရာဇဝင်နဲ့မဏိယတနာပုံကျမ်းတွေအလိုအရတော့ဘိုးရစာဟာအင်းဝနေပြီးတော့ကနေပြီးတော့82မိုင်ဝေးကွာတဲ့မိထီလာနဲ့ဝန်ဆင်းရွာကအသေးသားတဦးဖြစ်ပါတယ်။ဒီအသေးသားဟာငယ်ရွယ်စဉ်ကပင်ဗဟုသုတကိုလေ့လာလိုက်စားခဲ့ပါတယ်။အရွယ်ရောက်လာတဲ့အချိန်မှာတော့ဝန်ဆင်းရွာတကြီးရဲ့တမီးနဲ့ရင်ငံပါတယ်။တကြီးကဤတငယ်ဟာဗဟုသုတကိုသာလေ့လာလိုက်စားတယ်။ကြိုးကြိုးပမ်းပမ်းဆင်းရဲပြီးတော့လောက်ကင်စားမဲ့သူမဟုတ်ဘူးလို့ယူဆပြီးမနှစ်သက်ပါဘူး။ဒါပေမဲ့လည်းတမီးနှစ်သက်သူဖြစ်တာကြောင့်မလို့တမီးရဲ့အလိုကြာခွင့်ပြုပြီးတော့လယ်နဲ့နွားတချင်းကိုပေးပြီးတော့လွတ်ရာမှာနေစေပါတယ်။မြန်မာတက်ကရစ်930ပြည့်နှစ်မှာမိထီလာကံတော်ကျိုးပေါက်တာကြောင့်မဟုတ်အင်းဝဘရင်မင်းကြီးစွာစောကဲကိုတော်တိုင်လာရောက်ဆဲဖို့ပြုပြင်တဲ့အခါမှာတော့ကံရိုးပေါ်မှာမိမယုံတဲ့နတ်ကွန်းတစ်ခုကိုတွေ့ရှိပါတယ်။ဒီနတ်ကွန်းအကြောင်းကိုသိမိလောက်တဲ့သူတွေကိုမေးမြန်းတဲ့အခါမှာတော့မတင်မလျှောက်နိုင်ရှိကြပါတယ်။ပြောကြားနိုင်မဲ့သူကိုမေးစစ်တဲ့အခါမှာတော့ဝင်းစင်းတကြီးသမတ်ဟာအမှတ်အသားအကြအမြင်နဲ့ပြည့်စုံချောင်းလျှောက်ပြီးတော့ခေါ်စီပါတယ်။ဝင်းစင်းတကြီးလဲတမီးကိုခေါ်ပြီးတော့အသေးသားအားမင်းအေဂရစ်ကတောင်းခေါ်ကြောင်းကြောက်လန့်တကြားပြောပါတယ်။တမီးဖြစ်သူကလည်းစိုးရင်ကြီးစွာနဲ့ခင်မွန်တဲ့ရာထွန်ရာနောက်ကိုလိုက်ပြီးတော့အကြောင်းကြားပါတယ်။အသေးသားကလည်းမိမိပညာအကျိုးကိုခံစားရတော့မယ်လို့ပြောကြပြီးဇနီးတဲ့ရဲ့ပူပန်မှုကိုပြေပြောက်စေလျက်ခိုင်းစေနေတဲ့နွားတချင်းရဲ့ဥချိုမှာတပြေပန်းစီးပြီးအပီးတိုင်လွှတ်လိုက်ပြီးတော့မှဘရင်ထံခါစားဝင်ပါတယ်။မင်းကြီးစွာကဒီနကုအကြောင်းကိုမေးမြန်းတော်မူတဲ့အခါမှာတော့နကုမဟုတ်ပါရှင့်ဘေးလောင်းတော်အနော်ယထာမင်းစောဟာမိထီလာကံဆယ်လာရာမှာအလွန်မြတ်နိုးတဲ့မိဖုရားငယ်ကျမကုံလို့ရွှေစင်နဲ့သွန်းလုပ်ထားတဲ့ဒီမိဖုရားငယ်ရဲ့ရုပ်တုကိုကံရိုးမှာအခိုင်ခန့်မြုပ်နှံထားပြီးတော့ဒီရွှေရုံနဲ့တူတဲ့တစ်သားရုပ်ကိုတစောင်းပြတ်ပြုလျက်ကံရိုးပေါ်မှာထားတော်မူခဲ့ခြင်းဖြစ်ပါတယ်ဒီအယုတ်ကိုလူတို့ကစာဦးတောက်ဦးတင်ပြီးနောက်ကုန်းခေါ်ဝပညာကြခြင်းဖြစ်ပါတယ်ဆိုပြီးအသေးသားကတင်လျှောက်ပါတယ်ဒီတင်လျှောက်ချက်အရာကံရိုးကံပေါင်းကိုဖြတ်ယူတူးပေါ်စီတဲ့အခါမှာတော့ရွှေသားရုပ်ပုံကိုရပါတယ်မင်းကြီးစွာလဲဝင်းစင်းအသေးသားရဲ့အမတ်အသားအတင်အလျှောက်ရုပ်ရည်တံတန်းတို့ကိုနှစ်သက်တာကြောင့်မလို့စုလက်များစွာပေးသနာပြီးတဲ့အခါမှာတော့နန်းတော်ကိုခေါ်ယူတော်မူပါတယ်အသေးသားဟာလဲအင်းဝကိုရောက်တဲ့အခါမှာတောင်မြင့်ကျောင်းတွင်းမှာတဲနေပါတယ်အရင်ညမှာပဲဝင်းစင်းအသေးသားထွေးတဲ့တတွေးကိုကျောင်းဦးမှာကိုးကွယ်တဲ့ရုတ်တုတော်ကတွင်းနဲ့ခံတယ်လို့ကျောင်းနေသူမြတ်အိမ်မက်မြင်ပါတယ်။အိမ်မက်ကိုဝင်းစင်းအသေးသားအားပြန်ကြားတဲ့အခါမှာတော့မင်းမြတ်ဟာကျွန်ုပ်လျှောက်လဲသမျှကိုယူတော်မူမယ်လို့ဖတ်ကြားပါတယ်။ဝင်းစင်းအသေးသားအင်းဝကိုရောက်ပြီးတော့တနည်းခန့်ကြားတဲ့အခါမှာတော့အတွင်းသင်းမှုငနုပုံကန်တာကြောင့်မလို့ငနုရဲ့အကိုမင်းကြီးရဲ့ရောက်ဖတော့ရာစကြံအားအမျက်တော်ရှိပြီးတော့အေးယူဖို့အတွက်ကိုမင်းကြီးကအသေးသားနဲ့တိုင်ပင်ပါတယ်။အသေးသားဟာမင်းကြီးနဲ့တကွတားတော်အစင်မြေးတော်အဆက်မြင့်တော်အညွတ်တိုင်အောင်အကျိုးများမဲ့စကားတို့ဖြင့်ရှောက်ကြားလေပါတယ်။မင်းကြီးနှစ်သက်တော်မူရာကြောင့်မလို့စီးတပြည့်ကြီးမရှိသည်ဖြစ်၍စီးတပြည့်အမည်နဲ့အယောင်အဆောင်ပေးတော်မူပါတယ်။အရင်နောက်မှာတော့ပြည်ရေးပြည်မှုအစုစုကိုမင်းကြီးကလည်းစီးတပြည့်အမတ်ကိုတိုင်ပင်ပါတယ်။စီးတပြည့်အမတ်ကလည်းမင်းနဲ့တကွတော့တိုင်းပြည်အကျိုးကိုရှေ့ရှုပြီးတော့အထူးထူးသောပြုပြင်နီးနာတို့နဲ့အရေးမှန်ရာကိုရှောက်ထားခဲ့ပါတယ်။
သားတော်ဘရင်မင်းခေါင်လက်ထက်မှာတော့စီးတပြည့်အမတ်ဟာရာသားဆိုတဲ့အမည်နဲ့ကြီးစွာသောအဆောင်အယောင်ပေးသနာခြင်းခံရပါတယ်။မင်းရာသားကဘရင်မင်းကြီးစွာလက်ထက်စီးတပြည့်အမည်ကိုခံယူပါတယ်။သားတော်ဘရင်မင်းခေါင်လက်ထက်မှာတော့ရာသားအမည်ကိုခံယူပါတယ်။မင်းရာသားဟာပေါ်ပေါက်လာတဲ့ပြဿနာအရရတိုင်းကိုချိန်တိုင်းမှန်းဆပြီးပျော်ကံတင့်မြတ်လာတဲ့ဥပမာပုံဆောင်ပြီးလျင်ဘရင်မင်းတို့နားဝင်လွယ်အောင်ရှောက်နိုင်စွမ်းရှိပေသည်မိယစာရဲ့ရှောက်ထားချက်စကားတွေဟာလည်းနေ့စဉ်တွေ့ကြုံနေရတဲ့အဖြစ်အပျက်တွေကိုပမာတင်စားပုံခိုင်းထားခြင်းဖြစ်တာကြောင့်မလို့လူတိုင်းပင်နားလည်လွယ်သိမှတ်လွယ်ပါတယ်ထင်ရှားတဲ့ရှောက်ထုံးတစ်ခုကတော့မြမတက်ကရေ932ခုနှစ်မှာကလေးမျိုးနဲ့မိုးညင်းမျိုးတို့စစ်ဖြစ်လို့အင်းဝမင်းထံနှစ်ဖက်လုံးကစစ်ကူတောင်းလာပါတယ်ကလေးကလည်းနိုင်လျင်မိုးညင်းကိုဆက်မယ်လို့ဆိုပါတယ်မိုးညင်းကလည်းနိုင်လျင်ကလေးကိုဆက်မယ်လို့ဆိုလာတယ်။ဒီအရေးကိုမင်းကြီးစွာစော်ကဲကစီးတပြည့်အမတ်အားတိုင်ပင်တဲ့အခါမှာတော့လဲထုံယောက်ျားဥပမာပြပြီးတော့ရှောက်တယ်မာတယ်။လဲထုံယောက်ျားတဦးဟာလဲထုံနေစမှာတောဆက်မှာကြက်နှစ်ကောင်ခုတ်နေတာကိုမြင်ပြီးတော့ဒီလိုမျိုးကြံစီလိုက်ပါတယ်။အခုကြက်ကိုဖမ်းမယ်ဆိုရင်တော့လဲရလဲမညက်သေးကြက်ကလည်းမပန်းသေးလဲလဲညက်စီကြက်လဲပန်းစီအောင်ဆိုပြီးလဲကိုဆက်၍သာထုံမာတယ်။လေညံ့၍ကြက်ပန်းချိန်ရောက်မှပဲခြေကိုငင်ကယူလေတကဲ့သို့ပြုတော်မူလို့ရှောက်တော်မူပါတယ်။ရှောက်ထားချက်အတိုင်းပဲမင်းကြီးလိုက်နာတော်မူခဲ့တဲ့အခါမှာတော့နှစ်ပြည်တော်လုံးကိုရပါတယ်။မင်းရစာဟာအင်းဝနေပြည်တော်မှာမင်းကြီးစွာစော်ကဲလက်ထက်မာတာမကခုနှစ်လသာနန်းဆန်ရတဲ့စင်ဖြူရှင်တရာဖျားအပြင်ဘရင်မင်းခေါင်ရဲ့လက်ထက်တိုင်းမင်း30နှစ်ကာလ53နှစ်မြကြာအောင်တိုင်းကျိုးပြည်ပြုမှုတွေကိုထမ်းဆောင်ခဲ့ပါတယ်မြမတက်ကရစ်983ခုနှစ်ဘရင်မင်းကောင်နဲ့ရွာဆန်တဲ့နှစ်မှာပဲပညာရှိအမတ်ကြီးဘိုးရစာကျမကုန်ခဲ့ရပါတယ်ဟုတ်ကဲ့ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တာကတော့ဝင်းစင်းမင်းရစာခေါ်ဘိုးရစာရဲ့အကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျမနဲ့အတူတူဗီဒီယိုလေးကိုအစမအဆုံးတိုင်လိုက်ပါကြည့်ရှုပေးခဲ့ကြတဲ့ကိုရီးယားဘလော့ပရိသတ်တအူးချင်းစီကိုကျေးဇူးအထူးတင်ရှိပါတယ်ရှင်